မင်္ဂလာပါ CNI သတင်းဌာနရဲ့2024ခုနှစ်ဇူလိုင်17ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်။ဒီကနေ့တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့ချမ်းမစစ်စင်ကြီးဟာဘယ်အထိရောက်လာနိုင်တယ်လဲဆိုတဲ့အပေါ်နိုင်ငံရေးနဲ့စီးရဲအကဲခတ်တို့ကြားတုံ့တဆွေးနွေးမှုတွေရှိနေတယ်ဆိုတဲ့သတင်းယူကရိန်းပြည်ပခတ်ကိုဖြည့်ချင်းပေးဖို့အတင်းရှိတယ်လို့အိန္ဒိယဝန်ကြီးချုပ်မိုဒီကပြောဆိုလိုက်တဲ့သတင်းပါဝင်နောက်ဆုံးရပြည်တွင်းသတင်းနိုင်ငံသတင်းနဲ့အခစားသတင်းတွေကိုတင်ဆက်ပေးပါမယ်ခင်ဗျာ။ပထမဆုံးသတင်းတပုတ်အနေနဲ့ချမ်းမစစ်စင်ကြီးဟာဘယ်အထိရောက်လာနိုင်တယ်လဲဆိုတဲ့အပေါ်နိုင်ငံရေးနဲ့စီးရဲအကဲခတ်တို့ကြားဆွေးနွေးတုံ့တက်နေကြတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါရခင်ဗျာ။ဒေါ်လာရေးပူပေါင်းတပ်ဖွဲ့တွေဖော်ဆောင်နေတဲ့ချမ်းမစစ်စင်ကြီးဟာဘယ်အထိရောက်လာနိုင်တယ်လဲဆိုတဲ့အပေါ်နိုင်ငံရေးနဲ့စီးရဲအကဲခတ်တို့ကြားတုံ့တက်ဆွေးနွေးမှုတွေရှိနေပါတယ်။အဲ့ဒီစစ်စင်ကြီးကိုပလောင်ပြည်လူမျိုးရေးတပ်ဦး PSN နဲ့ TNL ဦးဆောင်ပြီးမန္တလေးပြည်တဲ့ NUG လက်အောက်ခံတပ်ရေးတပ်ဖွဲ့တွေပါဝင်တယ်လို့တီးရပါတယ်။ချမ်းမစစ်စင်ကြီးကို TNN ကအကူအညီပေးတဲ့အနေအထားဖြစ်ပြီး PDF ကဥဆောင်လှူရှားကြအောင်အဲ့ဒီစစ်စင်ကြီးမှာတစဉ်စကိုင်းမန္တလေးမကွေးနဲ့မြဝကျွန်းပေါ်ဒေတာထိရောက်ကြည့်လာမယ်လို့ယူဆကြအောင်မြန်မာနိုင်ငံရေးလေးလာတုံးတက်တူတန်ဆိုးနိုင်က CNN သတင်းဌာနကိုပြောပါတယ်ခုကတော့ TNN ကမန္တလေးတိုင်းနဲ့ဒီစစ်နဲ့ကိစ္စကို TNN ကအကူအညီပေးတဲ့အနေအထားနဲ့ဝန်ရံလို့တပေါ်ပါမန္တလေးတိုင်းကတော့မန္တလေးတိုင်းပြည်ကြီးကဒီကဥဆောင်လို့ဖြစ်ရမယ်ဆက်ပါဒါမြို့တော်ဝင်ရတဲ့မှာချက်ပေါ်တူဝမ်အပိတ်ဖြစ်ပါတယ်အထူးသဖြင့်တော့အမမီဇာရန်ဂျီတမ်ကစီဂီဂျူအမေရာမဟုတ်စစ်တပ်ပြည်သူမျိုးကိုရှိနေတဲ့မိသားစုတောင်းလက်ပြုံးနေတဲ့မိသားစုအဲ့ဒါဟာဒီကစရိုင်းမန္တလေးကိုနေမြို့ချုံကကြောက်ရှိခွင့်ကိုရချင်တော့ဆက်ပါတိတုံညာနှစ်ခွန်စစ်စင်ကြီးနဲ့ချမ်းမစစ်စင်ကြီးပါစကိုင်းတိုင်းနဲ့မန္တလေးတိုင်းအတွင်းက NUG ကစုဖွဲ့ထားတဲ့ချွေးဘူခရိုင်တရင်ညောင်ဦးခရိုင်တရင်မန္တလေးမုကုတ်ကြောင်မဲပြင်ဦးလွင်မတရားစင်ကူပါကဖားတို့ပါဝင်တယ်လို့ NUG ကဇူလိုင်9ရက်နေ့မှာထုတ်ပြန်ထားပါတယ်။ပြီးခဲ့တဲ့ဇွန်လ25ရက်ကတိတုံညာနှစ်ခွန်စစ်စင်ကြီးကို DNA နဲ့ပူပေါင်းတပ်ဖွဲ့တို့ကပြန်လည်ဖော်ဆောင်ခဲ့ပြီးလက်ရှိမှာကြောင်မဲမုကုတ်နောင်ရှူမတရားနဲ့စင်ကူမျိုးနယ်တို့မှမြန်မာတပ်မတော်နဲ့တိုက်ပွဲတွေဖြစ်ပွားလျက်ရှိနေပါတယ်။အဲ့ဒီစစ်စင်ကြီးမှာတရုတ်ရဲ့အကျိုးစီးပွားရှိရာဒေတာမှာအတိအကဖြစ်နေပြီးအကန့်တစစ်ပွဲဖြစ်တယ်လို့မြန်မာနိုင်ငံရေးလေးလာတုံ့တက်တူတူက CNN သတင်းဌာနကိုပြောပါတယ်။အဲ့တော့ဒီပွဲကဒီလောက်ပြစ်ခတ်နေတဲ့ဥစ္စာတော့ကိုကြားကြည့်ပါနော်အကုန်လုံးကဒီကောင်မပေးဘဲနဲ့မရဘူးကျွန်တော်တို့ဒီဟောပေါ်တော့ဒီအိန္ဒိယသမုဒ္ဒရာထပ်ပေါက်တော့ကိုအဆူရတဲ့ညီရဲတဲ့ဒီလက်နက်ကင်တွေနဲ့ပေါင်းပြီးတော့လုပ်တယ်လို့မြန်မာပြည်သူတွေကလည်းဝင်ပြီးတော့လက်ခံထားတယ်နော်။အဲ့တော့မလို့ဒါကဒီဘက်ကလည်းရေးချစ်ဖြစ်တာလည်းညဟောဖြစ်တယ်သူကလည်းအကုန်ထိမှာထိနေမှာမဟုတ်ဘူးလေအကန့်တကယ်ဘောအခုဒီပြောပြောနေတဲ့သူတို့ကနာရှုမန္တလေးနော်အဲ့ဒီကျွန်တော်တို့မိသားစုပေါ့မယ်နေရာတောက်ဖို့ပေါ့ဝင်ပြောလောက်ကြည့်တော့ဒီဒီမက်ဂျစ်ထားကောင်းထားနေတာပေါ့နော်အဲ့တော့ဒီလောက်ကြည့်တယ်ကျွန်တော်ထင်တယ်တကယ်လည်းပြတ်သွားအောင်လို့ဒီလိုပါလို့လုပ်ရင်သူကပြန်တော့ကကျွန်တော်တို့တရုတ်ပါပြန်ပြီးတော့လက်ခံပါရှင်လေလက်ရှိမှာနောင်ရှုံမျိုးကိုအပြစ်ဒဏ်တိုက်ခိုက်တင်ပိုင်နိုင်ခဲ့ပြီးလက်နက်ခဲရအများပြတင်စီရမိခဲ့တယ်လို့ဒေါ်လာရင်အင်အားစုတွေကထုတ်ပြန်ထားပါတယ်။ထို့သူတစ်တုံညာနှစ်ခွန်စစ်စင်ရေးနဲ့ချမ်းမစစ်စင်ရေးအတွင်းကြောင်မဲနောင်ရှုံမိုးကုတ်မတရားစင်ကူဒေတာခံတွေဟာတိုက်ပွဲတွေကြောင့်ပေးလို့ရထပ်ပြေးတင်းရှောင်လျက်ရှိနေပါတယ်။နိုင်ငံတော်ရဲ့စီးပွားရေးမူဝါဒတွေကိုထိပါလာတဲ့အတွက်အစိုးရအနေနဲ့ဗန်တွေကိုကြက်မှတ်ခြင်းဖြစ်တယ်လို့နတ်ဆက်ကအတွင်းရေးမှူးကပြောဆိုလိုက်တဲ့သတင်းကိုတင်ဆက်ပေးပါခင်ဗျာ။ပန်ရီဟာတိကျလွတ်လပ်စွာဆောင်ရွက်နိုင်သည့်တိုင်တမတ်စည်းကမ်းတွေကိုဖောက်ပြက်မှုတွေကြောင့်နိုင်ငံတော်ရဲ့စီးပွားရေးမူဝါဒတွေကိုထိပါလာတဲ့အတွက်အစိုးရအနေနဲ့ထိုက်တင်အားလျော်စွာကြီးကြပ်ဆောင်ရွက်ပေးနေရတယ်လို့နာဆာကအတွင်းရေးမှူးဒုတိယပို့ချုပ်ကြီးအောင်လင်းတွေကပြောပါတယ်2024ခုနှစ်ဇူလိုင်10ရက်နေ့ကနိုင်ငံပိုင်နဲ့ပုဂ္ဂလိကပန်တွေကနိုင်ငံကတွေဥက္ကဋ္ဌတွေနဲ့နာဆာကအတွင်းရေးမှူးတွဲဘက်အတွင်းရေးမှူးပြည်ထောင်ဝင်ကြီးဗဟိုပန်ဥက္ကဋ္ဌဒုတိယဝန်ကြီးချုပ်ဦးဝင်းရှိန်တို့တွေ့ဆုံပြီးပန်လုံငန်းဆိုင်ရာတွေဆွေးနွေးစဉ်အထက်ပါတိုင်းသူကပြောကြားခဲ့တာဖြစ်ပါတယ်ပန်တွေဟာငွေအနှံသူတွေရဲ့အကျိုးစီးပွားကိုကာကွယ်ပေးဖို့တောင်းဝင်ရှိတဲ့သူငွေကြေးစနစ်တည်ငြိမ်မှုလုံခြုံမှုနဲ့ခိုင်မာမှုထိန်းသိမ်းရေးကိုတပါးတည်းဆောင်ရွက်သွားကြဖို့ဖြစ်ကြောင်းအဲ့ဒီအခြေအနေကိုဖြစ်ပေါ်လာစေဖို့အတွက်နိုင်ငံတော်အစိုးရဗဟိုဘဏ်နဲ့ပန်တွေပူးပေါင်းဆောင်ရွက်သွားကြရမယ်လို့နာဆာကအတွင်းရေးမှူးဒုတိယပို့ချုပ်ကြီးအောင်လင်းတွေးကပြောပါတယ်။အဲ့ဒီနောက်ပန်တွေရဲ့လိုအပ်ချက်ကိုနိုင်ငံတော်အစိုးရနဲ့ဗဟိုဘဏ်တို့ကပံ့ပိုးနေတဲ့ကဲ့သို့ပန်တွေကလည်းနိုင်ငံတကာစံတတ်မှတ်ချက်တွေနဲ့အညီစီမင်းစည်းကမ်းတွေကိုလိုက်နာရမှာဖြစ်ကြောင်းစီးပွားရေးလုပ်ငန်းတွေဆောင်ရွက်ရမှာစီးစနစ်နဲ့ရှင်ပြန်ခြင်းထက်ကိုကျိုးစီးပွားကြောင့်လက်ဝက်ကြီးအုပ်ချင်းဈေးကစားပြုမှုခြင်းတွေကြောင့်အများပြည်သူရဲ့အကျိုးစီးပွားကိုထိခိုက်နစ်နာစေခြင်းကတားဆီးကာကွယ်ပေးရမှာဖြစ်ကြောင်းအလားတူတည်ဆဲဥပဒေစီမင်းစည်းကမ်းလုံထုံးလုံနီတရက်ကိုဖောက်ပြက်ပြီးနိုင်ငံတော်ရဲ့ငွေကြေးပစ္စည်းနဲ့ပိုင်ဆိုင်မှုကိုထိခိုက်နစ်နာပျက်စီးဆုံးရှုံးစေပါကတပ်ဆိုင်ရာဥပဒေပြဋ္ဌာန်းချက်တွေနဲ့အညီဆောင်ရွက်သွားမယ်လို့သူကပြောပါတယ်
နာဆာကအတွင်းရေးမှူးဒုတိယပိုချုပ်ကြီးအောင်လင်းတွေကမိမိတို့နိုင်ငံအနေနဲ့ဈေးကွက်စီးပွားရေးစနစ်ကိုကျင့်သုံးနေတဲ့အတွက်ဗဟိုဘဏ်နဲ့ဘဏ်တွေဟာတိကျလွတ်လပ်စွာဆောင်ရွက်နိုင်မှာကြောင်းဒါပေမဲ့အခုအခါမှာတတ်မှတ်စည်းကမ်းတွေကိုဖောက်ပြက်မှုတွေကြောင့်နိုင်ငံတော်ရဲ့စီးပွားရေးမူဝါဒတွေကိုထိပါလာတဲ့အတွက်နိုင်ငံတော်အစိုးရအနေနဲ့ထိုက်တင်အားလျော်စွာကြီးကြပ်ဆောင်ရွက်ပေးနေပါတယ်လို့ပြောပါတယ်။အဲ့ဒီနောက်ပြည်သူလူထုအနေနဲ့လည်းမလိုအပ်တဲ့ငွေကြေးအမြောက်များထုတ်ယူခြင်းကောလာဟာလာတရင်တွေအပေါ်စိုးရိမ်စိတ်လွန်ခဲ့ပြီးထုတ်ယူခြင်းတွေမပြုလုပ်ကြဘူးလဲလိုအပ်ကြောင်းဘဏ်တွေအနေနဲ့ကတ်စနစ်တွေ e-banking ကြကြပြက်ပြန့်သုံးဆွဲနိုင်ရေးအလေးထားဆောင်ရွက်သွားစီလိုကြောင်းသူကပြောပါတယ်။ NASA ကဟာ2024ခုနှစ်ဇူလိုင်1ရက်နေ့ကယူမဘဏ်မြန်မာနိုင်ငံသားများဘဏ် AIRB ဘဏ်အသေးစားနဲ့အလက်စားလုပ်ငန်းတွေဖွံ့ဖြိုးရေးဘဏ် UAB ဘဏ်မြန်မာမက်ထရိုဘဏ်စောက်လုပ်ရေးအင်ယာနဲ့အခြေခံအဆောက်အုံဖွံ့ဖြိုးရေးဘဏ်တို့ဟာမြန်မာနိုင်ငံတော်ဗဟိုဘဏ်ရဲ့တတ်မှတ်ချက်တွေကိုကျော်လွန်ပြီးအင်ယာချင်းဝေထုတ်ကြေးထားကြောင်းစစ်ဆေးတွေ့ရှိခဲ့တယ်လို့ဆိုပြီးအရေးယူခဲ့တာပါ။အဲ့ဒီနောက်ပြည်သူတွေအကြားစိုးရိမ်မှုတွေလွန်ခဲ့ပြီးဘဏ်အနှံငွေတွေကိုပြန်လည်ထုတ်ယူလာတာကြောင့်ဘဏ်တွေဟာထုတ်ယူငွေကိုအကန့်အသတ်နဲ့ပဲထုတ်ပေးမှုတွေပေါ်ပေါက်လာခဲ့တာပါ။လက်ရှိမှာပြည်သူလူထုအကြားယုံကြည်မှုအားနဲ့နေတာကြောင့် NASA ကအနေနဲ့လူထုယုံကြည်မှုကိုပြန်လည်ရရှိအောင်လှုပ်ဆောင်ဖို့အလွန်ရေးကြီးကြောင်းလူထုယုံကြည်မှုကိုရရှိမှသာလျှင်လူမှုစီးပွားရေးနဲ့ဘဏ်စနစ်တွေပြန်လည်အားကောင်းလာမှဖြစ်ကြောင်းစီးပွားရေးလုပ်ငန်းရှင်တွေကထောက်ပြကြပါတယ်။တရားမဝင်လုံတာများပြားလာတာနဲ့အမျှလှုပ်ခနှုံထပုံမအနေခံရနိုင်တယ်လို့အလုဒ္ဓမအရေးဆောင်ရွက်နေသူတွေကတုံ့တပြောဆိုလိုက်တဲ့သတင်းကိုလည်းကြည့်ရအောင်ခင်ဗျာ။ Keep up ထုတ်ခွင့်အပေါ်တင်းကျပ်လာမှုကြောင့်တရားမဝင်တွားရောက်အလုလုကန်သူပုံမများပြားလာနိုင်ပြီးအဲ့ဒီလိုတရားမဝင်လုံတာများပြားလာတာနဲ့အမျှလှုပ်ခနှုံထပုံမအနေခံရနိုင်တယ်လို့အလုဒ္ဓမအရေးဆောင်ရွက်နေသူတွေကစီရင်နိုင်တဲ့သတင်းဌာနကိုပြောပါတယ်။မြန်မာနိုင်ငံမှာပြည်ပထွက်ခွာအလုလုမဲ့သူတွေအပေါ်တင်းကျပ်မှုတွေဟာပုံမဆိုးရွားလာတဲ့အတွက်တရားမဝင်တွားရောက်အလုလုကန်ဖို့နီလန်ကိုသာရွေးချယ်ဖို့ရှိတဲ့အခြေအနေဖြစ်ပါတယ်။လက်ရှိမလေးရှားကိုရောက်ရှိနေတဲ့တရားမဝင်မြန်မာလုံသားဦးရီဟာအင်မတန်များပြနေပြီးအလုအကန်ရှာပါမှုကြောင့်အခြေခံလုခနှုံထတဲ့ shop ပေါ်ကအလုရရှိရေးကိုသာအဓိကဦးစားပေးဖြည့်ရှင်းနေကြတာဖြစ်ကြောင်းလည်းသိရပါတယ်။အဲဒီလိုအခြေအနေတွေကြားထဲမှာတရားမဝင်လုံသားတွေထပ်မံများပြလာမယ်ဆိုပါကလုခနှုံထမှာအခုထပ်ပုံမအနှိမ်ခံရမှာဖြစ်တယ်လို့မလေးရှားမှာနေထိုင်သူမွှားမိုက်ကေက CNN သတင်းဌာနကိုပြောပါတယ်။တော့လက်ရှိနေတာတော့အဲ့လိုမျိုးတွေတအားတွေဝင်လာတဲ့အတွက်ဒီမှာလောက်ကင်ကြီးကလုံးဝမရှိတလောက်ရှားသွားပါပြီလို့နော်ပြီးပါတယ်အာဒီဘက်မှာလည်းလောကကကြီးကလည်းတတိယကပုံမှန်ဆိုရင်ခုနှစ်ရက်ရှိနေတယ်အခုက15ရက်ရက်20ရက်ဖြစ်သွားတယ်ပြီးပါရင်လာကကြီးလည်းနေရာရရှိတော့နော်ပြီးစစ်ကြီး1500ပြီးမပေးဘဲနဲ့1400လို့1300လို့လက်ရှိနေတာမျိုးမှာဆက်ရုံနဲ့ခေါ်နေတာလေအဲ့လိုမျိုးညီတွေ့နေတာဒီတော့လူတွေဖောက်ပွားတယ်လုံးမရှိတော့ရတဲ့ဟိုဟာနဲ့အခြေခံလက်ကနဲ့ဝင်လုံနေရတဲ့ရှင်နေမျိုးဖြစ်နေလို့လက်ရှိနေထားတော့ဒီလိုဖြစ်နေတော့လုံးမရှိတော့လေကြာထမစားဖို့တောက်ဖို့ရဖို့အတွက်အဆင်ပြေတဲ့လုပ်ကိုဝင်လုံပြီးတော့အဆင်ပြေတဲ့လက်ကနဲ့လုံနေရတဲ့နေထားမျိုးကြီးဖြစ်နေတယ်ဒါပေမဲ့ဟိုတရားဝင်လာထားတဲ့လူတွေတော့မပါဘူးပေါ့နော်တရားမဝင်အဖြစ်အလုလုကင်တဲ့အခါမှာတော့လောက်ခလာစားအလုသမားအခွင့်အရေးအပအဝင်တခြားသောချိုးပေါက်ခံရမှုတွေကိုကြုံတွေ့ရနိုင်ကြောင်းတပတ်အလုပ်ရှင်တွေကလည်းတရားဝင်လုံသားခေါ်ယူမယ်ဆိုပါကမြန်မာနိုင်ငံရဲ့ကန့်သတ်ချက်တွေကြောင့်အဆင်မပြေဖြစ်ကြောင်းသုံးသပ်မှုတွေရှိပါတယ်တရားဝင်လုံသားခေါ်ယူလို့မရပါကတရားမဝင်လုံသားတွေကိုအထောက်အထားတွေပြုလုပ်ပေးပြီးလုံသားအဖြစ်ခေါ်ယူလာနိုင်တယ်လို့ပညာရေးနဲ့ဖွံ့ဖြိုးတိုးတက်ရေးဖောင်ဒေးရှင်း FED မှာအလုပ်သမားတာဝန်ခံဦးမင်းဦးကစီရင်တဲ့သတင်းဌာနကိုပြောပါတယ်ဟုတ်ကဲ့တရားမဝင်ဆိုလို့ရှိရင်ဒီမှာလည်းအလုပ်ပိုင်းခြားတာတော့ရှင်းပြောရင်ဖြစ်တာပေါ့လုပ်လို့ရတယ်ဆိုလို့ရှိရင်လည်းခုနကပဲသတ်မှတ်ထားတဲ့လောကမျိုးမရဘဲနဲ့အဲတခြားသင်္ကန်းအခွင့်အရေးတွေကိုလက်လူရှိပြီးတော့လောက်ခံနေကြရတဲ့သဘောရှိတာပေါ့ကျင်းဝင်လုံသားဖော်ပြရဒီဘက်ကတော့ပုံမှန်ခေါ်တာပဲပြဿနာကဒီမှာအမျိုးမျိုးပေါ့နော်အမျိုးမျိုးဆိုတာဘုရားကနေသတ်မှတ်တဲ့အချိန်ရောက်မလာနိုင်ဘူးခုနကပြောတဲ့ဒီစစ်တဲစီးတဲ့ process ဒီမှာကြာနေတာတော့ပါအလုပ်ဖြစ်တဲ့အောင်မှာလုံသမားရုပ်တရက်အခုခေါ်မှဆိုခေါ်လို့ချက်ချင်းရောက်လာတာမဟုတ်ဘူးလေဆိုတော့ဒီကရမ်းမှာအခုဆိုလို့ရင်ဆောက်ရွေးလုပ်ငန်းကွန်ရက်ပတ်သက်တဲ့ဟာတွေကိုကျွန်တော်တို့6ရက်နေရစပြီးတော့မှမတည်ဘူး။ဒီက time လိုက်ရက်လိုက်ကျလို့ပြောတယ်။ဒီဘက်ကတော့လုံသမားလုံနေတာပဲ။ဒါပေမဲ့အဲ့လိုတော့တရားမဝင်လူသမားကိုဒီဘက်ကအမြင်များနဲ့ခန့်တယ်ဆိုလို့ရှိရင်သူ့ဥရေမှာအဥရေရောကခန့်တယ်လို့ရှိရင်လည်းပြဿနာရှိတယ်။သူလည်းရေးခံရ။ပြည်ပထွက်ခွာမဲ့လူငယ်တွေကိုအသက်ကန့်သက်ချက်နဲ့ထွက်ခွာစေတာ။ PG ကနေ PV ကိုပြောင်းလဲမှုကိုပိတ်ပစ်တာ။နိုင်ငံကူးလက်မှတ်အလဲအပတ် PV နဲ့ပြည်ပနိုင်ငံတွေကိုတွားရောက်အလုလုကင်မှုကိုထိန်းချုပ်ဖို့လှုံ့ဆော်နေရတော့ကြောင့်တရားမဝင်နီးလန့်နေတာအိန္ဒိယနိုင်ငံတွေကိုထွက်ခွာပြီးအလုလုကင်ဖို့သာရှိတော့တာပါတရားမဝင်အောင်လန်းနေတဲ့ထွက်ခွာမဲ့သူတွေများပြားလာတဲ့အမျှပွဲစားတွေလူမောက်ခိုးကူးမှုတွေရဲ့အခမ်းအကဏ္ဍဟာလည်းပုံမှန်ပါဝင်ပတ်သက်လာအောင်မှာဖြစ်ပါတယ်ဆလဘီစီအနိုင်တဲ့ဌာနရဲ့နိုင်ငံတော်သတင်းတွေကိုတင်ဆက်ပေးပါမယ်
ယူကရိန်းပြည်ပခါကိုဖြည့်ချင်းပေးဖို့အတင်းရှိတယ်လို့အိန္ဒိယဝန်ကြီးချုပ်မိုဒီကပြောဆိုလိုက်တဲ့သတင်းကိုတင်ဆက်ပေးပါခင်ဗျာ။အိန္ဒိယအနေနဲ့ယူကရိန်းပြည်ပခါကိုငြိမ်းချမ်းစွာဖြည့်ဆင်းရေးကိုထောက်ခံကြောင်းနဲ့အဲ့ဒီလုပ်ငန်းစဉ်ကိုဖြစ်မြောက်စေဖို့အတင်းရှိကြောင်းအိန္ဒိယဝန်ကြီးချုပ်မိုဒီကပြောကြားခဲ့တာနဲ့ပတ်သက်ပြီးတက်စ်သတင်းဌာနကဖော်ပြခဲ့ပါတယ်။ Kremlin မှာရုရှားနဲ့အိန္ဒိယကိုယ်စားလှယ်အဖွဲ့တွေရဲ့တရားဝင်ဆွေးနွေးပွဲမတိုင်ခင်မိုဒီကအခုလိုပြောကြားခဲ့တာပါ။ပရိပခါကိုဖြည့်ရှင်းမှုဘလို့ပဲလောက်ရလောက်ရကျွန်တော်တို့ဘက်ကအသင့်ပါပဲလို့မိုဒီကပြောကြခဲ့ပါဗျ။အဲ့ဒီနောက်ဇူလိုင်လ၈ရက်နေ့ကမော်စကိုမှာရုရှားသမ္မတပူတင်နဲ့အလွတ်သဘောတွေ့ဆုံခဲ့တဲ့အချိန်မှာငြိမ်းချမ်းရေးကိုအမြန်ဆုံးထူထောင်တင်ကြောင်းခေါင်းဆောင်နှစ်ဦးစလုံးကသဘောတူညီခဲ့ကြတာပါ။ကဘာပေါ်မှာရှိတဲ့ဗေပရိပခါကိုမဆိုငြိမ်းချမ်းတဲ့ရည်ရွယ်ချက်နဲ့အတူဆွေးနွေးပွဲတွေနဲ့သာဖြည့်ရှင်းနိုင်လိမ့်မယ်လို့အိန္ဒိယကယုံကြည်ကြောင်းဒုံးကြီးတွေအမြောက်ဆန်တွေနဲ့တနတ်တွေဟာကြေတနာကိုမဖြည့်ရှင်းနိုင်ကြောင်းငြိမ်းချမ်းရေးကိုမဖော်ဆောင်နိုင်ကြောင်းမိုဒီကပြောကြခဲ့ပါဗျ။မျိုးဆက်တဲ့သူရဲ့အနာဂတ်တောက်ပဖို့အတွက်ငြိမ်းချမ်းရေးလိုအပ်ပါတယ်လို့မိုဒီကပြောကြားခဲ့တာပါ။တောင်တရုတ်ပင်လယ်တွင်နယ်မြေပိုင်ဆိုင်ခြင်းအငင်းပွားမှုနဲ့ပတ်သက်လို့စစ်ရေးအင်အားကိုတိဆောက်လာနေတဲ့တရုတ်နယ်စစ်ပွဲကိုရှောင်လွှဲနိုင်မဲ့မူဝါဒကောင်းတွေကိုအမေရိကန်အနေနဲ့လိုအပ်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ခင်ဗျာ။တောင်တရုတ်ပင်လယ်အတွင်းနယ်မြေပိုင်ဆိုင်မှုတွေအငင်းပွားကစစ်ရေးအင်အားကိုတိဆောက်လာနေတဲ့တရုတ်နယ်စစ်ပွဲကိုရှောင်လွှဲနိုင်မဲ့မူဝါဒကောင်းတွေအမေရိကန်မှာလိုအပ်နေတယ်လို့ Asia Times ကဖော်ပြခဲ့ပါတယ်။တောင်တရုတ်ပင်လယ်မှာမကြသေးခင်ကဖိလစ်ပိုင်ရေတပ်နဲ့တရုတ်ကမ်းခြေဆောင်တပ်ဖွဲ့တွေအကြားခိုက်ရန်ဖြစ်ပွားမှုနဲ့ထိတိုက်တွေ့မှုတွေဖြစ်ပွားခဲ့တာပါ။အဲ့ဒီထိတိုက်တွေ့မှုတွေဟာတရုတ်ကသူတို့ရဲ့နယ်မြေပိုင်ဆိုင်ကြောင်းကြီးညာမှုကိုကာကွယ်ဖို့အသင့်ရှိနေတယ်ဆိုတဲ့နောက်ထပ်ဥပမာတစ်ခုဖြစ်တယ်လို့ Asia Times ကဖော်ပြခဲ့ပါတယ်။2020ပြည်နှစ်ကလည်းတရုတ်နဲ့အိန္ဒိယနယ်စပ်မှာနှစ်နိုင်ငံစစ်သားတွေအကြားဒုတ်တွေကြောက်ခဲတွေကိုအုံပြပြီးခိုက်ရန်ဖြစ်ပွားခဲ့တယ်လို့ထိုင်ဝမ်အနီးမှာလည်းတရုတ်ကစစ်ရေးလက်ချင်းမှုတွေကိုပြည်လုပ်ခဲ့တာပါ။အဲ့ဒီဖြစ်စဉ်တွေဟာနယ်မြေအငင်းပွားမှုတွေနဲ့တက်ဆိုင်တဲ့ဖြစ်စဉ်တွေဖြစ်ပါတယ်။အမေရိကန်ကတရုတ်ရဲ့နယ်မြေပိုင်ဆိုင်ကြောင်းကြီးညာမှုနဲ့ပတ်သက်ပြီးဖိလစ်ပိုင်နဲ့ဂျပန်တို့ဘက်ကနေကူညီပေးသွားမယ်လို့ပြောကြားထားပြီးထိုင်ဝမ်ကိုလည်းကာကွယ်ပေးမယ်အကြောင်းကိုအရေးအမြတ်ပြောကြားထားပါတယ်။ဒါပေမဲ့အမေရိကန်အနေနဲ့နယ်နိမိတ်တွေပိုင်ဆိုင်ရေးအတွက်အဆုံးထိတိုက်ခိုက်သွားမယ်ဆိုတဲ့တရုတ်ရဲ့သဘောထားကိုကောင်းစွာနားလည်သဘောပေါက်ရမှာဖြစ်တယ်လို့အခုတက်ပို့ပြီးထိရောက်တဲ့မူဝါဒကိုချမှတ်ရမှာဖြစ်ပါတယ်။အဲ့ဒီလိုမဟုတ်ဘူးဆိုရင်ပြည်ပကဖြစ်ပေါ်တဲ့အန္တရာယ်မြင့်တက်လာမှာပါ။တရုတ်ရဲ့နယ်မြေပိုင်ဆိုင်ကြောင်းအငင်းပွားမှုတွေကြောင့်စစ်ပွဲဖြစ်နိုင်တဲ့အန္တရာယ်တွေကလက်တွေ့တည်ရှိနေပါတယ်။2012ခုနှစ်ကတည်းကတရုတ်ဟာသူတို့ရဲ့နယ်မြေပိုင်ဆိုင်ကြောင်းကြီးညာမှုတွေကိုပုံမခိုင်မာစေဖို့ကြိုးပမ်းအားထုတ်ခဲ့တာပါ။အဲ့ဒီကြိုးပမ်းအားထုတ်မှုတွေထဲမှာတောင်တရုတ်ပင်လယ်အတွင်းစစ်စခန်းတွေတည်ဆောက်ခြင်း၊ဆန်ကာကူကျွန်းစုအနီးမှာကမ်းခြေဆောင်တပ်ဖွဲ့တင်မောတွေကိုပုံမှန်စေလွှတ်ခြင်းတို့ပါဝင်ခဲ့ပါတယ်။အဲ့ဒီလိုနယ်မြေအငင်းပွားမှုတွေမှာတရုတ်ရဲ့အသိအဆောင်မခံနိုင်တဲ့အကျိုးစီးပွားတွေကြောင့်အမေရိကန်အနေနဲ့မတော်တဆထိတိုက်သွင်းမှုတွေကိုရှောင်လွှဲဖို့လိုအပ်မှာဖြစ်ပါတယ်။မကြသေးခင်ကဖိလစ်ပိုင်တင်မောတွေကိုတရုတ်ကမ်းခြေဆောင်တပ်ဖွဲ့တွေကတိုက်ခိုက်ခဲ့တဲ့ဖြစ်စဉ်တွေမှာအမေရိကန်ကခေါင်းအေးအေးထားပြီးစောင့်ကြည့်နိုင်ခဲ့ပေမဲ့တရုတ်နဲ့ဖိလစ်ပိုင်အကြားတင်မမှုတွေပုံမှန်မြင့်တက်လာမယ်ဆိုရင်အမေရိကန်အနေနဲ့ဖိလစ်ပိုင်နဲ့ချုပ်ဆိုထားတဲ့ကာကွယ်ရေးစာချုပ်အရာဝင်ပါရဖို့ရှိနေတာပါ။ဒါပေမဲ့တရုတ်နဲ့နယ်နိမိတ်အငင်းပွားနေတဲ့ဖိလစ်ပိုင်နဲ့ဂျပန်တို့ကိုစီရေးအရာအကာအကွယ်ပေးမယ်ဆိုတဲ့အမေရိကန်ရဲ့ကတိကဝတ်တွေဟာယုံကြည်လက်ခံနိုင်မှုနဲ့ပါနေပြီးအမေရိကန်ရဲ့စီရေးလက်ချင်းမှုတွေကလည်းအင်ဒိုပစိဖိတ်ဒေသကိုပုံမှန်ငြိမ်းချစေခဲ့တာမရှိပါဘူး။ဒါကြောင့်အမေရိကန်အနေနဲ့သူတို့ကိုယ်တော်ပြန်လည်ထိခိုက်စေနိုင်တဲ့ပြည်ပခန့်မျိုးကိုရှောင်လွှဲဖို့အတွက်အခုတက်ပေါ်ပြီးလိန်မာပါနဲ့တဲ့မူဝါဒတွေချမှတ်ဖို့လိုအပ်နေခြင်းဖြစ်ပါတယ်။ရုရှားကဒေါ်နယ်ထရန့်ကိုအနိုင်ရစေချင်တယ်လို့အမေရိကန်ထောက်လှမ်းရေးတူကပြောဆိုလိုက်တဲ့တဲ့ကိုဆက်လက်တင်ဆက်ပေးပါခင်ဗျာ3 times now 3အခုနှစ်မှာပြုလုပ်မဲ့အမေရိကန်သမ္မတရွှေကောက်ပွဲမှာရုရှားကသမ္မတဟောင်းဒေါ်နယ်ထရန့်ကိုထပ်မံအနိုင်ရရှိစေလိုကြောင်းအမေရိကန်ထောက်လှမ်းရေးအရာရှိတဦးကပြောကြားခဲ့တယ်လို့ HR0 ကဖော်ပြခဲ့ပါတယ်ရုရှားအနေနဲ့ဘသူကိုအမေရိကန်သမ္မတတစ်ဖြစ်စေချင်တယ်လဲဆိုတဲ့မေးခွန်းကိုအမေရိကန်ရွှေကောက်ပွဲလုံခြုံရေးနဲ့ပတ်သက်ပြီးသတင်းတောက်တွေကအဲ့ဒီအရာရှိကိုမေးမြန်းခဲ့တဲ့အခါသူကထရန့်ရဲ့အမိကိုတိုက်ရိုက်မပြောခဲ့ပါဘူး။ဒါပေမဲ့ရုရှားဟာထရန့်ကိုပို့ပြီးအနိုင်ရစေလိုတဲ့အရေးအမြတ်ကိုပြသခဲ့ကြောင်းအဲ့ဒီအရာရှိကပြောကြားခဲ့ပြီးအမေရိကန်ထောက်လှမ်းရေးအတိုင်းအဝိုင်းဟာပြီးခဲ့တဲ့ရွေးကောက်ပွဲတွေကလည်းရုရှားရဲ့စိတ်ဝင်စားမှုအပေါ်ခံမှန်းမှုတွေကိုပြောင်းလဲခဲ့ခြင်းမရှိဘူးလို့ပြောပါရယ်။အတိတ်ကာလကပြုလုပ်ခဲ့တဲ့သမ္မတရွေးကောက်ပွဲတွေမှာဘသူကိုသမ္မတဖြစ်စေခြင်းလဲဆိုရယ်ရုရှားရဲ့စိတ်ဝင်စားမှုအပေါ်ကျွန်တော်တို့ရဲ့စမ်းစစ်လေ့လာမှုဟာအပြောင်းလဲမရှိခဲ့ပါဘူး။အမေရိကန်ဟာယူကရိန်းပြည်ပခန့်နဲ့ပတ်သက်ပြီးကြီးမားတဲ့အခမ်းကဏ္ဍမှာပါဝင်နေတာကြောင့်ရုရှားကအမေရိကန်ရွေးကောက်ပွဲကိုစိတ်ဝင်စားနေတာဖြစ်ပါတယ်လို့အမျိုးသားထောက်လှမ်းရေးညွှန်ကြားရေးမှူးရုံး ODNI ကအရာရှိတဦးကဇူလိုင်လ9ရက်နေ့မှာပြောကြားခဲ့ပါတယ်။ပြီးခဲ့တဲ့ရွေးကောက်ပွဲတွေကခံမှန်းမှုတွေမှာရုရှားဟာ2016ခုနှစ်ရွေးကောက်ပွဲကဟီလာရီကလင်တန်နဲ့ရှင်ပြိုင်ခဲ့တဲ့ထရန့်ကိုကူညီဖို့ဂျာဝင်ဆော့ဖတ်မှုတွေလှုပ်ဆောင်ခဲ့တာကိုလေ့လာတွေ့ရှိခဲ့ပါတယ်။ဒါအတူ2020ပြည်နှစ်ကလက်ရှိသမ္မတဂျိုးဘိုက်ဒန်နဲ့ရှင်ပြိုင်ခဲ့ခြင်းကလည်းရုရှားဟာအလားတူလှုပ်ရှားမှုတွေနဲ့ထရန့်ကိုကူညီပေးခဲ့တယ်လို့အမေရိကန်ထောက်လှမ်းရေးတွေကလေ့လာသုံးသပ်ခဲ့တာပါ။လက်ရှိအချိန်အထိအမေရိကန်ဟာ
နိုဝင်ဘာလမှာပြည်လုံးမဲ့တမရရွှေကောက်ပွဲအတွက်အစီအစဉ်တွေကိုအနောက်ရှက်ပြည်မဲ့နိုင်ငံတွေရဲ့အစီအစဉ်တွေကိုထောက်လန်းတွဲရှိခြင်းမရှိသေးကြောင်းအမေရိကန်အရာရှိကပြောတာပါဒါပေမဲ့ရုရှားဟာမေယက်လက်အကျိတ်နဲ့ရှင်ပြန်ရတဲ့အမေရိကန်ရဲ့ပြည်နယ်အချို့မှာနေထိုင်နေမဲဆန္ဒရှင်တွေရဲ့သဘောထားကိုလွှမ်းမိုးစေဖို့အတွက်လူမှုမီဒီယာတွေနဲ့အခြားနည်းလမ်းတွေနဲ့ဆက်လက်ကြိုးပမ်းနေတယ်လို့အမီမဖော်လိုတဲ့ ODNI အရာရှိကပြောပါတယ်။ယူကရိန်းအတွက်အမေရိကန်ရဲ့နောက်ထပ်အထောက်အပံ့တွေကိုဘယ်ကိုယ်စားလှယ်လောင်းကဆက်လက်ထောက်ခံမလဲ။ဘယ်ကိုယ်စားလှယ်လောင်းကစန့်ကျင်မလဲဆိုတာကိုရုရှားကတွက်ချက်နေပါတယ်လို့အမေရိကန်အရာရှိကပြောကြခဲ့တာပါ။ဆီယန်နိုင်တဲ့ဌာနရဲ့နောက်ဆုံးသတင်းတပုတ်အနေနဲ့အာဆာသတင်းကိုတင်ဆက်ပေးပါမယ်။အင်္ဂလန်အတင်းအတွက်နိုင်ကိုတွင်းပေးခဲ့တဲ့တိုက်စစ်မှုဝက်ကီကလူစားလက်မုံရောက်ခင်ကတည်းကဂိုဘာမာနဲ့အတူဒီပွဲမှာကိုတွင်းဖို့စီစဉ်ခဲ့တာကိုကြိမ်ပြောရဲတယ်လို့ပွဲပြီးမှပြောဆိုလိုက်တဲ့သတင်းကိုတင်ဆက်ပေးပါခင်ဗျာ။လက်သာလန်အသင်းကိုနိုင်ရခဲ့တယ်။ယူရို2024ပြိုင်ပွဲဆီမီဖိုင်နယ်ပွဲစဉ်မှာအင်္ဂလန်အသင်းအတွက်အနိုင်ကိုတွင်းယူပေးခဲ့တဲ့တိုက်စစ်မှုဝက်ကီကလူစားလဲမုံရောက်ခင်ကလေးကကိုပါမာနဲ့အတူဒီပွဲမှာဂိုးသွင်းဖို့စီစဉ်ခဲ့တာကိုကြိမ်ပြောရဲတယ်လို့ပွဲပြီးမှပြောခဲ့ပါတယ်။ဝါကင်ကမယုံနိုင်စရာကောင်းပြီးဒီလိုအခိုက်အတန့်တွေကိုရတတပတ်ပေါင်းများစွာစောင့်ဆိုင်းခဲ့ရတာပါ။ဒီလိုလုံနိုင်ဖို့အလွန်ကြိုးစားခဲ့ရပြီးအခွင့်အရေးရခဲ့လို့ကျေးဇူးတင်ပါတယ်။ကျွန်တော်အသက်ကိုယ်တော်ကြိမ်ပြီးပြောရဲပါတယ်။ကျွန်တော်ဟာဒီပွဲရဲ့အစောပိုင်းမှာကိုပါမာကိုပြောခဲ့ပါတယ်။ငါတို့ကစားပြီးမင်းကဂိုးဖန်သီးပေးငါကသွင်းမယ်ဆိုပြီးတော့ပေါ့။ဒါကတကယ်ဖြစ်ခဲ့တဲ့အတွက်ကျွန်တော်နဲ့ကိုပါမဟာအလွန်ပျော်ရွှင်ခဲ့ပါတယ်လို့ပြောပါရယ်အင်္ဂလန်အသင်းကလေသာလန်အသင်းကိုနှစ်ဂိုးတစ်ဂိုးနဲ့အနိုင်ရခဲ့တယ်ယူရို2024ပြိုင်ပွဲဆီမီဖိုင်နယ်ပွဲစဉ်မှာဝါကင်နဲ့ကိုပါမတို့ဟာတဂိုးစီတည်ရကြနေချိန်မိနစ်80မှာလူစားလဲဝင်ရောက်လာခဲ့တာဖြစ်ပါတယ်မိနစ်90ပြည့်ရပြီးနာကျင်အချိန်ပိုအရောက်မှာဝါကင်ကကိုပါမရဲ့ဖန်တီးမှုကလေအင်္ဂလန်အသင်းကိုဘောလုံးပွဲတက်စေမဲ့အဖိုးတန်အနိုင်ကိုသွင်းယူပေးခဲ့တာပါအင်္ဂလန်အသင်းဟာဒီနိုင်ပွဲကြောင့်ယူရိုပြိုင်ပွဲဘောလုံးပွဲကိုနှစ်ကြိမ်ဆက်တက်ရောက်နိုင်ခဲ့တာဖြစ်ပါတယ်ဝါကင်ဟာဒီပြိုင်ပွဲမှာအင်္ဂလန်အသင်းရဲ့သူကပွဲကစားချိန်မိနစ်အနည်းငယ်သာရရှိခဲ့ပေမယ့်ပါဝင်ကစားခွင့်ရရှိချိန်မှာအကောင်းဆုံးဆွတ်ဆောင်ပေးခဲ့ပြီးပွဲမတိုင်ခင်သူ့ရဲ့ပြောဆိုမှုကမှန်ကန်ခဲ့တဲ့အကြောင်းကိုလည်းဖွင့်ဟခဲ့တာပါအင်္ဂလန်အသင်းဟာဒီပြိုင်ပွဲမှာသူတို့ရဲ့စမ်းဆောင်ရည်နဲ့ပတ်သက်ပြီးဝေဖန်မှုတွေခံခဲ့ရပေမယ့်ဆူပလာရယူနိုင်ဖို့နှိစက်နာခဲ့တာဖြစ်ပါတယ်အင်္ဂလန်အသင်းဟာပြီးခဲ့တဲ့ယူရို2020ပြိုင်ပွဲဘောလုံးပွဲမှာအီတလီအသင်းကိုပန်နတီအဆုံးအဖြတ်နဲ့အရေးနှိမ်ခဲ့တာကြောင့်ဒူရီယာနဲ့သာကျဉ်းနှက်ခဲ့ရတာပါအဲဒါကြောင့်အင်္ဂလန်အသင်းဒီပြဆောက်ကိန်းနဲ့ကစားသမားတွေဟာဒီပြိုင်ပွဲမှာချန်ပီယံဆုရယူနိုင်ဖို့ပြင်မှတ်ထားနေပါလေ။အင်္ဂလန်အသင်းဟာယူရို2024ပြိုင်ပွဲဘောလုံးပွဲအဖြစ်စပိန်အသင်းနဲ့ဇူလိုင်15ရက်မှာရှင်ပြိုင်သွားမှာဖြစ်ပါလေ။ဆီယန်နိုင်သတင်းဌာနရဲ့2024ခုနှစ်ဇူလိုင်17ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကြည့်ကြအပိတူတွေအားလုံးရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ။